ရန်ကုန်မြို့မောကုတ်ဝိပဿနာတရားစင်တဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးနာ73ရက်8လ2009ခုနှစ်ညနေ3နာရီခွဲချိန်တွင်ကမ္မဌာနစတိယဆရာတော်ဦးစနစ်တာလင်္ကာရရှင်သူမြတ်ဟောကြားဆုံးမတော်မူသောတစ္ဆာ4ပါးတရားတော်စေတံ369နှစ်ဒုတိယဝါဆိုလတ်သို့15ရက်စေတံ8လ2009ခုနှစ်ရန်ကုန်မြို့မုဂ္ဂဝိပဒနာဖွဲ့ချုပ်ကြီး၌ဝါတွင်ကျင်းပအပ်သောပထမဆေစခန်းဝကြီးဤဆေမြောင်နေ့မှာဆရာတော်ဦးဇနီတာလင်္ကာရဟောကြားအပ်သောအနုတ္တယစင်မနိဗ္ဗာန်ရတရားတော်ယနေ့အနုတ္တယစင်မနိဗ္ဗာန်ရဆိုတဲ့တရားကိုဟောကြားပြပါမယ်ဤတရားကိုပိဋကသုံးတွယ်ဤကံကားရအင်္ဂါကုဒ္ဒံဓမ္မခန္ဓာများကိုရှိစုမာတာဆရာထားပြီးစီရင်မိမိကိုယ်တိုင်ကြင်ကြံကြိုးစားပွားများအထုတ်တဲ့အတွက်အတိညာများရရှိပြီးစီရင်အယောတော်များကဓာတ်တော်များကြောင့်ကြင်ကြံကြိုးစားပွားများအထုတ်သွားတော်ရှိစုရောရှင်အက္ကမဘာညိတာမောကုဆရာတော်ဘုရားကြီးရဲ့ဥပဒေကြီးအားတိုင်းနဲ့ဟောဖို့ညွန်ပြဆုံးမပေးမှဖြစ်သောကြောင့်အလုံးတော်တရားဓမ္မတွေအနေနဲ့အာယုန်တပါစိတ်မတော်ပဲနဲ့ယုံကြည်စွာနဲ့ယုံကြည်စွာနဲ့နာကမှတားကြပါ။ဒါဖြင့်အနုတ္တယစင်မနိဗ္ဗာန်ရတရားကိုဟောမယ်ဆိုတော့တရားဓမ္မတွေအနေနဲ့အခုလိုဓမ္မယောဂီမှလာပြီးတော့တရားနာကြတယ်။တရားအထုတ်ကြတယ်ဆိုတာတခြားလားနိဗ္ဗာန်ရောက်ခြင်းဆိုတာ။ဟောနိဗ္ဗာန်ကိုမြင်ခြင်းလို့နိဗ္ဗာန်ကိုရောက်ခြင်းလို့တရားနာကြတယ်တရားရှာကြတယ်တရားဓမ္မအထုတ်ကြတယ်ဆိုတော့ဒကာဓမ္မတို့ရဲ့ဌာနမှာတန်တရားဘဝကပါလာတဲ့အနုတ္တယတရားတွေမကင်းရင်မစင်ကြယ်ရင်နိဗ္ဗာန်ရောက်ပါမလားမရောက်ပါဘူးခိုးကနိဗ္ဗာန်ကိုလိုချင်လို့ရခြင်းလို့တရားနာတရားရှာတရားဓမ္မအထုတ်ပြီးအထုတ်ကြတော့လည်းပဲကိုယ့်ရဲ့တန်တမ်းမှာရှိနေတဲ့အနုတ္တယတရားတွေမကင်းစင်သေးရင်နိဗ္ဗာန်ကိုမရနိုင်သေးပါဘူးနော်အနုတ္တယကင်းမှအနုတ္တယဆင်းမှနိဗ္ဗာန်ကိုရောက်နိုင်တယ်။အနုတ္တယမဆင်းဘဲနဲ့အနုတ္တယမကင်းဘဲနဲ့နိဗ္ဗာန်ရောက်ရရှိပါမလား။ရှိပါဘူးခင်ဗျာ။ဒါဖြင့်ဘုရားရှင်များအိတ်ကတောကမဟာတဝကများဘိဗယမရှိရာဟောမဘကနိဗ္ဗာန်နံကိုနိဗ္ဗာန်နံတို့ရောက်သွားကြတာဒီတခြားရောက်လားအနုတ္တယဆင်းလို့လား။ဘေကတာဝကတိမာတာဝကတိယန္တာတိ24တိချေကုတိ80ဘိုးကြီးတသိန်းသောပုဂ္ဂိုလ်တိဟိုမဘကနိဗ္ဗာန်ကိုရောက်သွားတတ်သည်ဘာစင်ကျဲသွားလို့လဲဇာဘိဒကာဓမ္မလူလည်းပဲဘုရားရှင်များရောက်ရနိဗ္ဗာန်အခါတာဝကမာတာဝကများရောက်ရနိဗ္ဗာန်ဒုဝါနိဗ္ဗာန်ဒုက္ခနိဗ္ဗာန်တန်တိလက္ခဏာနဲ့ပြည့်စုံတဲ့နိဗ္ဗာန်ကိုမြင်ရင်တွေ့ရင်ရောက်ချင်ပါစေဘုရားဆိုရင်ရောက်ချင်ဦးနဲ့ရောက်ပါလားအနုတ္တယဆေမရောက်ပါလားအနုတ္တယဆိုရာကတရားမှုပေါင်းငုတ်တာဝိတ္တာကိဉ္စပဲလို့မှတ်ရမယ်နော်ငုတ်တာကိဉ္စဝိတ္တာကိုယ့်ရဲ့ဟာရိယမနောစိတ်တုပါဟာရိယမှာအစင်မြဲကိဉ္နေတဲ့သဘောတည်းတခြားလားအနုတ္တယလားအစင်ဆွဲကငုတ်ကိဉ္ဝမျိုးတာနုတ္တယအစင်ဆွဲကငုတ်ကိဉ္ဝမျိုးတာနုတ္တယစိတ်တုရဲ့ဟာရိယတဏ္ဍမှာအမြဲတမ်းအစင်မြဲကိယောနေတဲ့ငုတ်နေတဲ့သဘောတရားတွေတခြားလားအမှုတရားလားမရှိပါဘူး။ဒါပေမဲ့ခမည်းတော်ရဲ့သံဃာမှာအကြောင်းတရားမဆုံးခြင်းခါမှာမရှိဘူးလို့ထင်ရညာတော်လည်းပဲအကြောင်းတရားဆုံးလာတဲ့ခါမှာဖြစ်ပေါ်လာတယ်။အဲ့ဒါတခြားလားအမှုတရားလားမရှိပါဘူး။ဒါဆိုကြစမ်းအစင်ဆွဲကအစင်ဆွဲကငုတ်ကိဉ္ဝငုတ်ကိဉ္ဝမျိုးဓာတ်နုတရားမျိုးဓာတ်နုတရားအစင်ဆွဲကငုတ်ကိဉ္ဝငုတ်ကိဉ္ဝမျိုးဓာနုတရားအစဉ်အမြဲကိုယ့်ရဲ့ဟာရီယာမှာမျိုးဓာတပွဲငုတ်ဓာတပွဲအမြဲတမ်းကိဉ္နေတဲ့သဘောတရားတွေတခြားလားအနုတရားလားဒါပေမဲ့ဒကာဓမ္မတို့ရဲ့သံဃာမှာအနုတရားတရားတွေဖြစ်เสียအကြောင်းနဲ့မတွေ့တင်ခါမှာမရှိတော့ဘူးလို့အောက်မရငယ်သို့တော်ဖြစ်เสียအကြောင်းကိစ္စဆုံးလာတဲ့ခါမှာဖြစ်ပေါ်လာတယ်ပထမမရှိဘူးလို့အောက်မိတာပဲမရှိဘူးလို့အောက်မေ့ပြီအောက်မရညာတော်လည်းပဲဖြစ်ပေါ်စေရအကြောင်းတရားနဲ့ဆုံးရကမှဖြစ်ပေါ်လာကြခြင်းဒီတခြားလားအနုတရားလားဖြစ်ပါပါဘုရားဒါပေမဲ့ဒကာဓမ္မတွေဒီကိုကြီးကိုရပါအမှုမဲ့မှတ်မယ်နေမှာဆိုရင်အနုတရားမရှိဘူးလို့ဟုတ်လား
天涯到那边老板脾气啊，还有那对人老板脾气哪里老子脾气啊，还有那对人哎，毛啊脾气啊，还有那对人他们先说干我给我过夜等等吧，免得先免阿平说干你的，我你的，我的阿的，努的阿婆喏。哎，你努的阿婆，白奶嘛，青奶嘛，多大帮皮嘛，这个哪干皮嘛，哪干皮嘛，现在皮嘛，说到每年过年留言的，不如帮你在那地那怎么当面的，没亚地吧？在那地阿个努的阿白奶也了。你看到那看到留言路看到留言路看到那看到留言那等他呗干嘛要干努力啊呗你拉的也好累呗努力啊呗哪一拉在学习路讲马行路你拉少天人他在干嘛要干努力啊呗咱看到留言路咱们大哥就这么说累呗他累呗努力啊呗他叫他那地啊地拉地啊咱们大地啊苗地努力啊哥没变难地吧为把的娘娘们娘干嘛的呢努地亚古背哪呀咱们这个的马路地努地亚背比那边古中间家庭把的培养出于咱那地上咱们上面呢阿们亚家分呢为把的娘地亚古这边阿们头啊为啦这个狗也等着嘛为把的娘娘的每娘的给马的呢努地亚古背哪嘛这不白了哦这边每娘姑娘路径努地亚古背啊没努地亚古贝亚贝说着努地亚个康罗巴姆西乌拉这都也哈地亚嘛身边谁干你的努地亚的本的巴勒手机亚昂嘎嘛亚个努地亚嘎嘛亚个努地亚这都一个努地亚马纳努地亚这家努地亚维西里沙努地亚为啥努地亚努地亚本的巴勒阿妈亚嘎努地亚婆亚嘎努地亚不地嘎努地亚妈娜努地亚地嘎努地亚为啥个叫努地亚为啥努地亚所谓努地亚本的巴勒那边努地亚看到巴多顿这个什么对嘎老大把地门娘婆娘留心的地嘎努地亚呢为啥个叫努地亚那巴个会不要门哦老大把地门娘婆娘留心努地亚看到巴多顿不能巴不要门这样们的八个地产路地啊无锡给啥路地啊而且那八个本来有万八百多单方皮亚不皮亚然后要给你们那个这个刚没半年半年留心干嘛这个路地啊也别发达路地啊也好了背着我们背南地湖内昂街昂靠马昂就这样呗家里过夜等等嘛干嘛这个路地啊也不地干路地啊也内多也街多也哎呀这条子这个看了咱们这个大干批评班的八级好就这样呗嘎巴家嘎努地亚不地嘎努地亚那八级好内好就这样呗喏够那么够内务然后干嘛都干那干没半年后年如今嘎巴家嘎努地亚过来呗就这么一杯啊呗不地嘎努地亚过来就这么一杯啊呗咱们够嘎地亚过阿斗的对嘎巴家嘎努地亚过来老板等他别把他弄家靠在头上背在门所以这家皮亚嘛了哪个皮亚嘛了那位哪个皮亲把那把就人家没去背亚门干嘛亚干弄家不地干弄家那把背亚门喏然后就跟人家原来皮亲把一皮亚所以弄家看得把路没背亚乌了这样没没都在帮皮亲把那把背亚门给家弄家不是给家弄家这个大家批评把那把那样楼房呗原来批评把那把啊尊家们去不要呗干嘛要干努力啊不离干努力啊那把啊尊家们去不要呗喏要原来批评的话所以说后来努力啊可能把楼没不要了因为努力啊我不要人不要呗那叫努地亚什么把亚美那边亚美喏这边皮亚的跟个娃路在中国不跟人家走那边皮亚什么个每年不年亚不亚对地亚的后边你们要出马都能跟人家走那边就走那边我们明家亚的咋的那边我们要家亚咋的那边没戏路了国家把这个我们被南地路了
လူတရားဒီမပယ်နိုင်ခဲ့လို့ဒါပေမဲ့အတိတ်တွေဘဝကလည်းအမှုတရားကိုမပယ်နိုင်ခဲ့လို့မညာဖူးညာမရခဲ့အခုဘဝမှာလည်းပဲအဲ့ဒီအမှုတရားတွေမပယ်နိုင်ပြန်ဘူးဆိုရင်မညာဖူးညာရပါအောင်မလားဒါပေမဲ့ဒီဘဝမှာမညာဖူးညာလိုရင်ဆုတောင်းနဲ့ရပါလားအမှုတရားပယ်ရပါလားမမိကိုမှမှန်စွာမပြတ်ဖြစ်တော့လိုက်၍မြို့သားတစ်ဝဲငုံတိုးခွေခေါ်ခွေမှုတရားနော်ကဲဆိုကြည့်ရအောင်မိမိကိုယ်မှာမိမိကိုယ်မှာမှန်စွာမပြမှန်စွာမပြဖြစ်တော်လာ၍ဖြစ်တော်လာ၍မြို့ဓာတ်တပွဲမြို့ဓာတ်တပွဲဘုသယုတ်ွယ်ဘုသယုတ်ွယ်ဘုသယုတ်ွယ်ဟောဘွယ်ဓုတရားဟောဘွယ်ဓုတရားမိမိကိုယ်မှာမိမိကိုယ်မှာမှန်စွာမပြမှန်စွာမပြဖြစ်တော်လာ၍ဖြစ်တော်လာ၍မြို့ဓာတ်တပွဲဘုရားရှိခိုးဘုရားရှိခိုးဘဝတုတ္တရာဘုရားရှိခိုးဒီကိုရသနာမှာအမြဲတမ်းမပြတ်မလားဖြည်းပြီးတော့မြို့သားတပွဲငုတ်တာတပွဲရှိနေတဲ့တရားတွေတခြားလားအတုတ္တရာလားဘုရားရှိခိုးဒါပေမဲ့ဒီနေရာမှာအတုတ္တရာနဲ့ပတ်သက်ပြီးတော့ကိလေသာက၃မျိုးရှိဘူးလားရှိပါတယ်ဘုရားဒီဒိဋ္ဌကမကိလေသာပရိယောဌာနကိလေသာအတုတ္တရာကိလေသာ၃ပါးမရှိဘူးလားရှိပါတယ်ဘုရားဒီဒိဋ္ဌကမကိလေသာတဲ့အကျဉ်းစားပေါ့နော်တတိယဌာနကိလေသာအလစာအနုတ္တိယကိလေသာအနုစာနော်ဒါပေကိလေသာကဘယ်မျိုးလဲဘူးတိတ်ကပကိလေသာပရိယောဌာနကိလေသာအနုတ္တိယကိလေသာအိမနာမကျမ်းသာတဲ့ဝိတိတ်ကပကိလေသာကိုသီလနဲ့ပဲပါတဲ့အိမနာမကျမ်းသာတဲ့ရုပ်ရည်တဲ့ဟုတ်လားဝိတိတ်ကပကိလေသာကိုပါတဲ့ပဲပဲဒီထကြွားတောင်းညာတတ်တဲ့ပရိယောဓတ္တကိလေသာကိုတမာတိနဲ့ပဲပါဗာတဲ့ပဲမဲတမာတိနဲ့ပဲပါအင်းဒါမှအတိယခက်တဲ့တိတ်ဝဲတဲ့အနုတ္တိယကိလေသာကိုတကားစပတို့တဲ့ပြေချာတဲ့ပဲရမယ်နော်ဝိပဿနာပညာမဲ့ပညာဘောဒါပဲခမည်းတော်ကဒီဘံကိုလုံးရကြညာတော်တဲ့ပဲအင်းဒါမှတိတ်ဝဲတဲ့နုညာတဲ့သိဝရမလွယ်ကူတဲ့အနုတ္တိယကိလေသာကိုဝိပဿနာညာမဲ့ညာနဲ့မှပဲလို့ရမှာရူရူဌာနသီလနဲ့ပဲလို့ရပါမလားဒါကြောင့်တရားကိုညာကြတယ်တရားကိုအထုတ်ကြတယ်ဆိုတာအနုတ္တိယပယ်ဖို့ပါပဲဒီခတ္တသူကတရားကိုလက်မနာတရားကိုလက်မရှာတရားကိုအမထုတ်ကြပဲတဲ့ကိုယ်ကိုယ်ရပါသာယေသမိယေစီဝါယေယာယီယွာယေလောကယေဒီတဲ့အချိန်ကုန်နေမှာဆိုရင်အနုတ္တိယကပယ်နိုင်ပါမလားဒါပေမဲ့သာယေသမိယေစီဝါယေကအနုတ္တိယဘွားကြောင့်အလုံးတိုင်းသမီးစီဝါကြီးကသူရပါဘုရားတရားနာကြတရားသမအာထုတ်တဲ့လူကအမှုတရားပယ်ကြောင်းအလုံးတရားနာတရားသမအာထုတ်နေရကသူရပါဘုရားတိုင်းသမီးစီဝါကြီးကသူရပါဘုရားညီကသမတွေဒီတရားနာတရားသမအာထုတ်နေတာနဲ့တိုင်းသမီးစီဝါကြီးလှုပ်နေတဲ့အချိန်ဒီနှိုက်ကြမယ်ဆိုရင်တော့တိတ်ပြီးတော့ကြွားမချင်ပါဘူးနော်ကြွားသေးလားတိုင်းသမီးစီဝါကြီးကအပုံတရားပုံမှာဆိုရင်ကိုးပုံတရားနာတရားသမားအထုတ်တာကတပုံတိုင်းသမီးစီဝါကြီးကတရားအထုတ်တာကဘယ်ဘက်ကဈေးမအောင်မိလဲဒါပြန်တိုင်းသမီးစီဝါကြီးနဲ့အချိန်ကိုညီကြမယ်ဆိုရင်ချိန်ဝင်ရှာကအောက်ကိုပြမယ်နော်တိုင်းသမီးစီဝါကြီးနဲ့အချိန်ကိုညီမှာဆိုရင်ချိန်ဝင်ရှာကအထက်ကိုပြမလားအောက်ပြမလားအောက်ပါပါရှိတယ်အောက်ပါပါရှိတယ်တရားနာတရားမှာအထုတ်တကနေနေမယ်ဆိုရင်တရားသမားတို့ချိန်ဝင်ရှာကအထက်ကိုပြနိုင်ပါမလားဒါကြောင့်တာယေသိပ္ပစီဝါကြီးကိုလျှော့တရားကိုကြိုးစားပြီးအထုတ်တာယေသိပ္ပစီဝါကြီးကိုလျှော့တရားကိုကြိုးစားပြီးတော့အထုတ်နိုင်ပါမလားအော်ဥပုန်ဒီမှာယောဂီကြီးကအမနာမများပြီများ냐တော့တယ်ပဲဥပုန်လည်းပြီးပါကြောအခုလိုဆက်များသေးလားဘာနဲ့ပြန်ပြီးအချိန်ကုန်ကြပါလိမ့်ဘာဒီပွားကျင်လို့လဲအနုတ္တရာအနုတ္တရာဟောဖရာရှင်များကငါဖရာကိုယ်တိုင်အနုတ္တရာပယ်ခဲလို့နိဗ္ဗာန်ရောက်ခဲ့ပါပြီမင်းတို့လည်းပဲငါဖရာရောက်ရနိဗ္ဗာန်ကိုလိုချင်အနုတ္တရာကိုပယ်ကြပါအနုတ္တရာမပွားကြပါနဲ့အနုတ္တိယကိုပဲကြပါလို့ဆုံးမခဲ့ပဲဆုံးမခဲ့ညာတော်လည်းပဲတို့တို့ကအနုတ္တိယပွားနေတဲ့အချိန်ကအမနာမများတာကိုမများဘူးလား
ဒီပဲတဲ့အချိန်ကျဲဟုတ်လားဘွားကိုလှုပ်တဲ့အချိန်ကြည့်မှဆိုရင်တော့ဘွားကိုလှုပ်တဲ့အချိန်ကအမနာမများပါတယ်။ကြားကြောက်သစ္စာပြားကလူတသိသိလို့သုခတိတရားမရဘူးဟေ။ငါတသိသိလို့အပဲကိုပဲဝါကြရတဲ့အဲ့ဒါတခြားရောက်လာအမှုတရားတွေများနေလို့လား။ဒါပေအခုလိုလူဝါရာတဲ့သာသနာနဲ့တွေ့ကြကြုံရတဲ့ခံပါအနုတ္တရာတွေပွားရမှာလားအနုတ္တရာကိုပဲရမှာလားအနုတ္တရာကိုပဲခြင်းပါကြီးဖះဆိုရင်တရားကိုကျွတ်စားပြီးနာကြဟုတ်လားတရားကိုကျွတ်စားပြီးအထုတ်ကြအထုတ်ရင်မညာဖုညာရမယ်အဲ့ဒီမညာဖုညာကပါနိဗ္ဗာန်ကိုပို့မှာသဘောပိုင်လားအဲ့ဒါပြီးကောင်းပြီဩတောတဗာတည်ခြင်းလည်းအနုတ္တရာပဲရမယ်အထက်မဲ့အထက်ဘုလိုရင်းလည်းပဲသုတ္တရာပြရမယ်ဆိုတော့ဩဒိဋ္ဌသုတ္တရာဝိသိကိစ္စသုတ္တရာနှစ်ပါးပယ်နိုင်ရင်သောတာပန်မဖြစ်ရဘူးလားဖြစ်ရပါဘူး။ဒါပေမဲ့တုတ္တကသောတာပန်ခြင်းမညာဖွညာလိုရင်ဒိဋ္ဌသုတ္တရာဝိသိကိစ္စသုတ္တရာနှစ်ပါးပယ်ရမယ်ဆိုတော့အနုတ္တရာခုနှစ်ပါးရှိပဲရှင်သာတော်လည်းပဲဒီအနုတ္တရာနှစ်ပါးပယ်လိုက်ရုံနဲ့သောတာပန်ခြင်းမညာဖွညာမရနိုင်ဘူးလားဒါပဲသောတပတ္တိမညံဖုန်ညာလိုရဲ့အနုတ္တိယအများကြီးဘယ်ရမလားနှစ်ပါးတည်းဘယ်ရမလားဒီဒါကြောင့်အခါသဘာရှင်မကုဋ္ဌိကကရှင်သာတိဗုဒ္ဓရာဓမ္မတော်ပြီလေလျှောက်ထားတယ်ရှင်ဘုရားရှင်ဘုရားသီလပြည့်စုံပြီတာသီလစင်ကြယ်ပြီတာယောဂီများသည်သောတပတ္တိမညံဖုန်ညာရဖို့ရတဲ့ဘယ်တရားများကိုဘယ်လိုအထုရပါမလဲဖုရားအနုတ္တိယကိုဘယ်နှံပြီးတော့သောတပတ္တိမညံဖုန်ညာလိုရဲ့အဘယ်တရားဒီဘုံမှာဘယ်လိုအားထုတ်ရမလဲဖုရားလို့ရှင်မကုဋ္ဌိကကမမေးဘူးလားမေးပါဘူးဗျာသီလစင်ကြယ်ပြီးတာပုဂ္ဂိုလ်များတဲ့ယောဂီများလို့ပေါ့နော်ကဲယောဂီများလဲရှင်မသီလစောင့်ထိပ်ပြီးသီလကစင်ကြယ်မနေဘူးလားမေးပါဘူးဗျာသီလစောင့်ထိပ်လို့သီလစင်ကြယ်ပြီးတာပုဂ္ဂိုလ်များသည်သောတပတ္တိပညာဖွညာကြဖို့ရာတွေ့ဘယ်တရားဒီဘုံမှာဘယ်လိုရှုမှတ်ရမလဲဖုရားလို့မချောက်ဘူးလားဒုက္ခမှာပညာရမှာအေတတိရတဲ့အရှင်သာတိဗုဒ္ဓရာကငါရှင်ကုတ္တိကသီလစင်ကြယ်ပိသတိရတဲ့ပြည့်စုံပိသပုဂ္ဂိုလ်များသည့်သောတပတ္တိပညာဖူညာလိုရင်ဥပါဒနဲ့ခန္ဓာ၅ပါးအပေါ်မှာဘယ်ခန္ဓာလဲဥပါဒနဲ့ခန္ဓာ၅ပါးနော်ဥပါဒနဲ့ခန္ဓာ၅ပါးကယူပုပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာသိညုပါဒနဲ့ခန္ဓာသင်္ခါရဥပါဒသက္ခန္ဓာဝိညာဏဥပါဒသက္ခန္ဓာဆိုပြီးဥပါဒသက္ခန္ဓာ၅ပါးရှိဘူးလားရှိပါဘူးခင်ဗျာဒါပေအရှင်သာတိဗုဒ္ဓရာကအဲ့ဒီဥပါဒသက္ခန္ဓာ၅ပါးအပေါ်မှာဘယ်ပုံမှာရှိပါပဲဒီဥပါဒသက္ခန္ဓာ၅ပါးအပေါ်မှာအနိစ္စတော့အနိစ္စလို့ရှိပါပဲဟုတ်လားတဏ္ဍဘာနိဏ္ဍဘာကဒုက္ခတော့ဒုက္ခလို့ရှိပါပါတဏ္ဍဘာကအနတ္တတော့အနတ္တလို့ရှိပါပဲဟုတ်လားသေနာဘကတုံ့ကြတော့တုံ့ကြလို့ရှိရမယ်။ဒါပေဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာအနိစ္စလို့ရှိမှဆိုရင်ဒုက္ခလို့ရှိမှဆိုရင်အနတ္တလို့ရှိမှဆိုရင်တုံ့ကြလို့ရှိမှဆိုရင်ကဲဒိဋ္ဌာနုတ္တိယဝိသိကိစ္စနုတ္တိယနှစ်ပါးပယ်ထားပြီးတော့သောတပတိမညာဖုညာမရနိုင်ဘူးလား။ဒီကျမ်းကမြတ်မတော်အသို့၁၀ပါးဟောကြားထားခဲ့ပါတယ်နော်။ခေါင်းများကလွယ်ကူအောင်အဲ့ဒီ၄ပါးပေါ်မှာရှိမှဆိုရင်လည်းပဲသောတပတ္တိမညာဖူညာရနိုင်တယ်နော်ဒါပေယောဂိမယသောတပတ္တိမညာဖူညာလို့ရင်ဥပါဒာနဲ့ခန္ဓာ၅ပါးကတခြားလားကိုယ်ခန္ဓာကိုပဲလားဒီကိုယ်ပါရှိတဲ့ဥပါဒာနဲ့ခန္ဓာ၅ပါးကိုအနေစာအပြင်ဒုက္ခအပြင်အနတ္တအပြင်တုံညာအပြင်ရှုမှတ်နိုင်ကြမယ်ဆိုရင်ဒိဋ္ဌာနုတ္တိယလည်းစင်ကြယ်ပါလိမ့်မယ်ဝိသိကိစ္စနုတ္တိယလည်းဟောဒိဋ္ဌာနုတ္တိယဝိသိကိစ္စနုတ္တိယနှစ်ပါးအတိညာပွားညာအပေညာအပေစင်ကြယ်သွားမယ်ဆိုရင်ဘဝမှာပဲသောတာပတိမညာဖုန်ညာမရဘူးလားမရပါဘူး။ဒါပေဒိဋ္ဌာနုတ္တိယဝိသိကိစ္စနုတ္တိယနှစ်ပါးစင်ကြယ်ပြီးသောတာပတိမညာဖုန်လို့မညာဖုန်ညာလို့ရင်ဥပါဒာနဲ့ခန္ဓာ၅ပါးပေါ်မှာနှစ်ပါးတိအနိစ္စလို့ရှိရမယ်။နှစ်နာပါဒုက္ခလို့သုံးနာပါအနတ္တလို့ဒိဋ္ဌာနာပါတုံညာလို့ရှိရမယ်ဆိုတော့ကဲယောဂီများကဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာနှစ်ပါးတည်းနှိမ့်စာပဲနှိမ့်စာပဲနှိမ့်စာပဲလို့မရှိပါဘူးလားရှိပါပါဘုရားဒါပေယူဥပါဒနဲ့ခန္ဓာခေါ်တဲ့ရုပ်ပေါ်ရင်ငါဆော့ရပါလားနှိမ့်စာလို့ရှိပါပါလားရှိပါပါဘုရားဒီယူဥပါဒနဲ့ခန္ဓာခေါ်တဲ့ရုပ်ကြပေါ်မှာရုပ်ကြခေါ်လာရင်ဟုတ်လားနှိမ့်စာဖြစ်ပြလို့လည်းရှိဒုက္ခလို့လည်းရှိ
အနတ္တအနတ္တလို့လဲဟုတ်တုံညာတော့ဟုတ်လားငါကဥစ္စာမှာဆိတ်တော့နေတယ်တရားလို့ကိုမရှိပါဘူးလားဓမ္မယုတ်တရားပေါ်တိုက်ပေါ်တိုက်နေစာဒုက္ခအနတ္တတုံညာတရားပဲတုံညာတရားပဲဟောဖြစ်ပြပဲလို့ရှုမှတ်နေကြမယ်ဆိုရင်ငါကိုငါငါဥစ္စာလို့စွဲလန်းတတ်တဲ့ဒိဋ္ဌာနုတ္တိယလာနိုင်ပါဦးမလားဒိဋ္ဌာနုတ္တိယဆိုတာကဥပါဒနဲ့ခန္ဓာငါးပါးပေါ်မှာငါးပါးသူပဲယောက်ျားပဲမိမပဲဆိုဆွဲမှတာလေဒိဋ္ဌာနုတ္တိယကဖြစ်ရတာကိုအခုတော့ယောဂီများကအေးယုတ်တရားပေါ်တိုက်ပေါ်တိုက်ငါကငါဟာလို့မဆွဲပဲတဲ့ဟောနိစ္စပါလားဟောဒုက္ခပါလားဟောအနတ္တတရားပါလားဟောတုံညတတရားပါလားလို့ရှုပါလိုက်တဲ့ထိန်ကာကလကစပြီးငါကငါဟာဆွဲပါဦးမလားဆွေဘယ်နုတ္တိယချုပ်မဲဒိဋ္ဌာနုတ္တိယဘာနုတ္တိယချုပ်မဲဒိဋ္ဌာနုတ္တိယတက္ကယောဂိများကဩငါရဲ့ဌာနမှာဖြစ်ပေါ်လာတဲ့ယုတ်တရားများကလည်းပဲအကြောင်းမဲ့ဖြစ်တာမဟုတ်အကြောင်းတရားကြောင့်ဖြစ်တာပဲအဝိဇ္ဇာသင်္ခါရအစရှိတဲ့အကြောင်းတရားကြောင့်ဖြစ်ရတာပဲလို့ခန္ဓာ၅ပါးဖြစ်ပေါ်ကြည့်ရအကြောင်းတရားဒီအဝိဇ္ဇာနဲ့သင်္ခါရပဲလို့အမှန်ကန်သိလိုက်ပြန်တော့လည်းပဲဘာကြောင့်ခန္ဓာငါးပါးဖြစ်လာပါလိမ့်မလို့ဆိုရတန်တရားရှိပါဦးမလားတန်တရားမရှိရင်ဘာနုတ္တိယကင်းစင်ပြီဒါပေဥပါဒာနဲ့ခန္ဓာငါးပါးပေါ်မှာနေစာဒုက္ခအနတ္တတဏ္ဍအနိအဘေရှုမှလိုက်တဲ့အချိန်ကာလကစား၍ဒိဋ္ဌာနုတ္တိယနဲ့ဝိသိကိစ္စနုတ္တိယနှစ်ပါးကဲစင်မသွားဘူးလားညာယောဂိမြတ်ကဆက်ခါတက်ခါချိန်ပါများစွာရှုမှပြကြတော့ကြောင်းဖြစ်ပြကုန်လည်းမြင်ဖြစ်ပြကုန်မုံအေးဖြစ်ပြဒုက္ခကြီးဆုံးသွားမယ်ဆိုရင်ဒိဋ္ဌာနုတ္တိယဝိသိကိစ္စဒုတိယနှစ်ပါးသည်အပေညာသုံးစေတာဘာဟာအဘိကိစ္စတော့မယ်ဆိုရင်ကဲတခြားဖြစ်ရပါလားမဟာတောတာဘာဖြစ်ရမှာလားမဟာတောတာဘာဖြစ်ရင်ကိုယ်လိုရှိတဲ့အခါမှာဖလားသမဘာဝင်စားကြည့်မှဆိုရင်နိဗ္ဗာန်မမြောက်လားရှင်းမလားရာဖြစ်သောတာပန်ဖြစ်ခြင်းရင်ဘယ်ဘုံမှရှိရမယ်ဥပါဒနဲ့ခန္ဓာ၅ပါးဘုံမှဘယ်လိုရှိရမယ်အိဋ္ဌာဒုက္ခအနတ္တတုံညတအဘိရှိရမယ်ရှိရင်ဘာဖြစ်မယ်သောတာပန်ဖြစ်မယ်ရှင်းပြီနော်နောက်ယောဂိများကရှင်ဗျာသောတာပတိမညာဘုံညာရယုံနဲ့အမယာတိပါဖရာဒေရကဖြစ်ရှင်ပါတဲ့ဖရာပေါ့နော်အလုံးတကာသမားတွေတကယ်ကံကောမဖြစ်ချင်ဘူးလားဖြစ်ပါတယ်ဗျာ။ဟောခမည်းတော်ကသောတာပန်မြတ်အာမရပဲနဲ့ဤဘဝမှာပဲတကယ်ကံမှုမညာဖွညာလိုချင်ကာမရာဂဒုစရာဘာအောင်ရိုးစားရပဲ။တတိကံဒုစရာဘာအောင်ရိုးစားရပဲ။ကာမရာဂဒုစရာကလောဘတဏှာဟုတ်လား။ရာဂဒါဒုစရာကဒေါသအဲ့ဒီလောဘတဏှာနဲ့ဒေါသပါတော့မယ်ဆိုရင်ကဲတဂရကံမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဗျာဒါဖြင့်ယောဂိများကတဂရကံဖြစ်ဖို့ရန်အတွက်ကာမရာဂဒုတိယပါအောင်ပဋိကဒုတိယပါအောင်ဘယ်ဘုံမှရှိရမှာလဲဆိုရင်ဤဥပါဒာနဲ့ခန္ဓာ၅ပါးဘုံမှာပဲရှိရမယ်ဒါကြောင့်ရှင်မကုတိကကရှင်မယားကောင်းပါပြီဖျာတောတာပံဖြစ်ပြီးသားပုဂ္ဂိုလ်များလည်းပဲတဂရကံဖြစ်ခြင်းဘယ်ဘုံမှဆက်ရှိရမှာလဲဖျာလို့ထပ်မမေးဘူးလားဒုက္ခမှာအရှင်သာတိဗုဒ္ဓရာကငါရှင်ကုတ္တိကတဂရကံဖြစ်ခြင်းလည်းပဲအဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးအပေါ်မှာပဲဒိဋ္ဌာဒုက္ခနတ္တတုံညတအဘိဆက်ရှိရမယ်မရှိပါဘူးလားရှိပါပါဘုရားဒီအီကဲတို့ရှိရမယ်လို့အရှင်သာတိဗုဒ္ဓရာဟောကြားထားခဲ့သောကြောင့်အေယောဂိများကအဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးအပေါ်မှာဒိဋ္ဌာဒုက္ခနတ္တတုံညတအဘိဆက်ရှိမယ်ဆိုရင်ဒိဋ္ဌာကိုမြင်မယ်နော်ဒုက္ခကိုသိပါပါဘုရားအနတ္တကိုသိပါပါဘုရားငါငါဥစ္စာမှာစိတ်တုံးနေရာကိုသိပါပါဘုရားမြင်ရင်တဲ့ယိုခြင်းမှုရခြင်းမှုခေါ်တဲ့တဏှာပါသွားမယ်သိပါပါဘုရားစိတ်ဆိုးမှုပြင်းမှုဆိုတဲ့ဒေါသပါသွားမယ်ဒီဘာကြောင့်လဲလောကမှာခင်တယ်မင်းတယ်ကျင်နာတယ်မြန်လို့တယ်ဆိုတာမြဲတဲ့ခြင်းလို့ပါပုံမှန်သန္တာအဆိုင်ခဲ့ဖို့မှာပုံမှန်သန္တာရှိတယ်လို့ထင်နေလို့ခင်ကြမရတာပါဟိုယောဂီများကဘယ်ခန္ဓာပဲရှုရှုယောက်ျားမိမတွေ့သေးလားမတွေ့ပါဘူးခင်ဗျာပုဂ္ဂိုလ်တ attva တွေ့သေးလားတွေ့ပါဘူးခင်ဗျာဒီကိုကဥပါဒတခန္ဓာ၅ပါးပေါ်မှာညာနဲ့ဆက်ကြည့်မှဆိုရင်ယောက်ျားပြောက်မိမပြောက်ပုဂ္ဂိုလ်တ attva တွေ့ပါဘူးခင်ဗျာဖြစ်သဘောပြေသဘောဖြစ်သဘောပြေသဘောဆိုတဲ့ဇောတရားကိုကြမြင်ရမှဆိုရင်
ခိမကျင်းသာတဲ့တဏှာလာပါဦးမလားလာပါဦးဗျာလူမကြမှုစိတ်ဆင်းမှုပြင်းမှုဆိုတဲ့ဒေါသလာပါဦးမလားလာပါဦးဗျာအေးအဲ့လိုမလာရင်ကာမရာဂဒုတိယရဲ့ပြဘာသာဒုတိယရဲ့နှစ်ပါးပါသွားပြီကုန်တော့မကုန်သေးဘူးပေါ့နော်ဒါပေဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာအိစ္ဆာဒုက္ခအနတ္တတုံညတ္တအဘိမြင်တဲ့အချိန်ကကလကစ၍ကာမရာဂဒုတိယရဲ့ပဋိက္ခဒုတိယရဲ့နှစ်ပါးပါသွားရင်ဘာဖြစ်မလဲတကယ်ရာဂံဘာဖြစ်မလဲတကယ်ရာဂံဖြစ်မယ်နော်နောက်အရှင်ဘာကုတိကာကအရှင်ဘုရားအရှင်ဘုရားအမိတ်အတိုင်းရှုမှာပွားများတော့ကြောင့်တကယ်ရာဂံဖြစ်ပြီးတဲ့ပုဂ္ဂိုလ်များလည်းပဲအနာဂတ်ဆက်ဖြစ်ခြင်းဘာကိုဆက်ရှုရမလဲဘုရားမမေ့ဘူးလားဒုက္ခမှာအရှင်သာတိဗုဒ္ဓရာကငါရှင်ကိုကြည်ကသကရာကံဖြစ်ပြီးသားပုဂ္ဂိုလ်များလည်းပဲအနာဂံဖြစ်ခြင်းအဲ့ဒီဥပါဒါနဲ့ခန္ဓာ၅ပါးအပေါ်မှာပဲနေစာဒုက္ခအနတ္တတုံ့ညတ္တအပဲဆက်ရှိရမယ်မရှိပါဘူးလားရှိပါပါအဲ့လိုရှိရင်ဖြစ်ပြမြင်ဖြစ်ပြမဟုတ်ဖြစ်ပြဆုံးရင်ကာမရာဂတိပြဘာရတိအကျိုးကြမရှိဆိုတာပယ်ထိုင်ပါလိမ့်မယ်ပယ်ထိုင်ဦးလားဟောကမယာကဒုတိယရဲ့ပဋိကဒုတိယရဲ့အကျိုးကြမရှိပယ်လိုက်ရင်ပယ်နိုင်ရင်ဘာဖြစ်ရမလဲအနာဂတ်မိမညာဖူညာရသွားပြီဒါပေမဲ့သောတပန်ဖြစ်ခြင်းနဲ့ဒုတိယပယ်ရမယ်သရတာဖြစ်ခြင်းနဲ့ဒုတိယပယ်ရမယ်နာဂတ်ဖြစ်ခြင်းနဲ့ဒုတိယပယ်ရမှာပဲဒါပေမဲ့သာဒီဒုတိယမဟုတ်ပါသမိဒီဒုတိယမဟုတ်ပါစီဘဥစ္စာတိအနုတ္တိယမဟုတ်ပါမဟုတ်ဘူးနော်သာသမိပစ္စည်းဥစ္စာဘုရားခေမင်းတွေ့တာနေတဲ့ကာမရာဂတို့ဆန္ဒတို့ဒေါသတို့ဒါလေအနုတ္တိယပါရှင်းမလားရှင်းပါပါဒါပေမဲ့သောတာပန်သရကဖြစ်ခြင်းသာသမိပစ္စည်းဥစ္စာဘယမလားအနုတ္တိယကိုဒါဘယမလားအနုတ္တိယကဗမာရှိဒီမိရဲ့ဝန်တဲ့စိတ်ထဲမှာမနောစိတ်တုပအစင်မှာအနုတ္တိယရှိတယ်မရှိဘူးလားရှိပါတယ်ဒီကိုယ့်ရဲ့တဏ္ဍမှာမနောစိတ်တုပအစင်မှာအနုတ္တိယရှိပြီရှင်သာတော်လည်းပဲဖြစ်เสียအကြောင်းမရှိစင်ခါမှာမဖြစ်ဘူးလို့ထင်ရတယ်ဘုရားဖြစ်เสียအာယုနဲ့တွေ့ပါရောချက်ချင်းမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒါအနုတ္တိယဘာလဲမိမိကိုယ်မှာဟုတ်လားမှန်စွာမပြဖြစ်တုံးလာ၍မြို့တာတက်ဖွဲ့ငုတ်လျိုးခွဲခေါ်ဝဲနုတ္တိယသူကငုတ်ပြီးတော့ပုံပြီးတော့နေပါတယ်နော်ဖြစ်ပေါ်စရာအကြောင်းကြီးပါဖြစ်ပေါ်လာတယ်အဲ့ဒါတခြားသာနုတ္တိယသာဖြစ်ပါပါဘုရားဥပမာအဘေတရားဓမ္မတွေကြောင်များသည့်ကြွက်ကိုမမြင်စင်ခါမှာသူကတော့အိတ်နေတာပဲအိတ်နေဘူးလားဘုရားကြွက်တာလဲကြပါရောဝုန်းငယ်ဆိုထမခေါ်ဘူးလားအဲ့ဒါတခြားသာနုတ္တိယသာဒီမှာလည်းဒီကစားမတွေသည်အစင်းအာယုအတန်းအာယုအနက်အာယုမမီရစေမကြရစေမနာရှိစေခါမှာလောဘဒေါသတွေမဖြစ်ပေမဖြစ်ညတော့လည်းပဲဟုတ်လားအစင်းတွေအတန်းတွေအနက်တွေမိရတို့ရလေမိရကြရတွေ့ရတဲ့တွေ့လက်တွေ့ရပါရောကုဏကကြောင်လို့ဘာဖြစ်လဲဘုန်းကြီးကထားကုန်ကြပါလားဘုန်းကြီးကထားကုန်တယ်နော်အစင်းကိုမမီရစေခါမှာအတန်းကိုမကြရစေခါမှာအနက်ကိုအငားရွှာစေခါမှာစားစရာကိုမစားရသေးရင်ခါမှာအနုတ္တိယမရှိဘူးလို့အောက်မရညာတော်သေးပဲဟုတ်လားအစေဒီအတန်ဒီအနန္ဒီအရာသာဒီနဲ့တွေ့ပါရောဘယ်လိုဖြစ်သွားလဲဟုတ်ကဲ့အဲ့ဒါအနုတ္တိယယောဂီများကကိုယ်ဆောင်ပါစေနေ့စဉ်ခါမှာဘုမစိတ်မကူးပါဘူးချမဲဝိုင်းလိုက်ရောက်ပါရောအမနာမကောင်းပြီဆိုတဲ့ဝတ္တဟိတ္တဟိလည်းမြင်ရပါရောဘယ်လဲတော့ရမဆယ်နဲ့ဖြတ်ဖတ်တတ်တာဆယ်အချို့သူကခမွေးဝိုင်းပါလေအရှာယောဂီရမရောက်သေးဘူးကောင်းပြီဆိုရင်အကုန်ဆယ်ထားတာပဲဆယ်ပြီးတော့သမင်းနဲ့ဖုံးထားတယ်ကြောက်ကြောက်ဦးရဲ့ကြောက်ဦးရဲ့နော်အဲ့ဒါတခြားလားသူသိရလားအကျဉ်သမင်းဝိုင်းမှာယောဂီက6ယောက်ရှိတယ်သူကအရင်ရောက်နေတယ်ကောင်းပြီဆိုအသားကြီးအရင်ခတ်ခတ်ပြီးတော့သမင်းနဲ့ဖုံးထားတယ်အဲ့ဒါပါလေဒီတမောင်မှာရှိပါမတင်ပါဘူးမြောက်ကြောက်ကြောက်မှပြောတာပါပြောပါလို့ရှိပါပထေပါမြတ်မြတ်တာတာစားကြပါတဲ့ဒေါ်ကြပါပြီတဲ့ဒေါ်ကြပါပြီရဲ့နော်နော်ကဲကြပြီဒီကသမားသူခုနကပြောခဲ့ပြီအနာဂါမိမညာဖုန်ညာလို့ယင်ကာမရာဂဒုတိယရဲ့ပဋိကဒုတိယရဲ့နှစ်ပါးမပဲရဘူးလားပယ်လိုက်ပယ်နိုင်ဘာဖြစ်မဲအနာဂါ
နောက်ရှင်မကုတိကဖန်လာပါရှင်မယားအနာကံဖြစ်ပြီးကြဘုကုများလည်းပဲယန္တာဖြစ်ခြင်းဘယ်တရားဘုမှာဘယ်လိုဆက်ရှိရမလို့ဖေယမမေ့ဘူးလားဒုက္ခမှာအရှင်သာတိဘုရားကကရှိကုတိကအနာကံဖြစ်ပြီးကြဘုကုများလည်းပဲယန္တာဖြစ်ခြင်းအဲ့ဒီဥပါဒါနဲ့ခန္ဓာ၅ပါးဘုမှာပဲနေစာလို့ဒုက္ခလို့နတ္တလို့ ဒီအိကဲ့သို့ဥပါဒါနဲ့ခန္ဓာ၅ပါးပေါ်မှာနေစာဒုက္ခသတ္တတုံညတအဘိရှိလိုက်မှာဆိုရင်နောက်ဆုံးကဲအတော်လေးပြကိစ္စကွာ၍ယန္တာပုဂ္ဂိုလ်သူပုဂ္ဂိုလ်များမဖြစ်အောင်လားဖြစ်ပါရဲ့ဗျာဒီယန္တာပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်သွားမယ်ဆိုရင်ကဲအနုတ္တိယခွန်တော်ဘလို့ဆင်းသွားဘူးလားဆင်းသွားပြီကင်းသွားပြီနော်အနာဂတ်မှာဘယ်လိုပဲနာဘယ်ခန္ဓာမှာပြန်ပြီးရစရာအကြောင်းမရှ
ာကိုနှုတ်စရာမရှိရင်ခန္ဓာလေးဆက်ကဆက်ကရပါမလားဒါပေဤဘဝဤခန္ဓာပျက်စီးပြီးကြခါမှာနောက်အနာဂတ်မှာဘယုတ်ဘယ်နာဘယ်ခန္ဓာမှပြန်မရခြင်းပါဖျားဟုတ်လားခန္ဓာ၅ပါးမရှိရနိဗ္ဗာန်ကိုလိုရင်ရခြင်းပါတဲ့ဖျားဆိုရင်တုတ်တူဘယဘကတခါလားနှုတ်စရာလားဒါပေအခုဒကာဓမ္မတို့အနုတ္တိယခန္ဓာပယ်လိုက်တဲ့အတွေ့ဘာဖြစ်သွားဒါတာဖြစ်သွားပြီနော်နောက်အရှင်မကုတိကာကရှင်မယအရှင်မယအမိတ်အတိုင်းကျင့်ကြံကျိုးစားဘုရားမြတ်အထုတ်တဲ့အတွေ့အာသောလေးပြကိစဉ်ကွာပြီဒါတာဖြစ်သွားပါပြီဆရာဒါတာဖြစ်ပြီငါးပါးအပေါ်မှာပဲနေဆာလို့ရှုဒုက္ခလို့ရှုအနတ္တလို့တုံညတာအပိလရှုပါပဲဟုတ်လားရန်တာဖြစ်ပြီးသားပုဂ္ဂိုလ်တော်ပါဥပါဒါနဲ့ခန္ဓာ၅ပါးပေါ်မှာအိစ္ဆာဒုက္ခနတ္တတုညတအဘိရှိရမယ်လို့ခဲမဟုတ်ဘူးလားဟုတ်ပါဘူးဒါပေမဲ့ဩရန်တာပုဂ္ဂိုလ်ဖြစ်ဟုတ်လားခိနာဇာတိဇာတိဒုက္ခကုန်ပြီဘုဒ္ဓဇန်မစတိယာမဲ့ကျဲကျတော်မူပြီးတတကရတိယံပြုဝကိစ္စပြီးပြီးပြီးပြုဝကိစ္စမှန်မြပြီးပြီးပြီးဖြစ်ပါရဲ့ဖြစ်ပါရဲ့ခဲနဲ့ဘာကြောင့်ဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာအတိတ်ကြဒုက္ခနှစ်သားလို့ဆက်ရှိရတယ်လို့မေးစရာမလိုဘူးလားဟုတ်ပါဘူးခင်ဗျာ။ဒါသာဖြစ်လေကိစ္စပြီးသွားပြီ။ခိနာဇာတိဇာတိဒုက္ခကုန်ပြီမကုန်လားဟုတ်ပါဘူးခင်ဗျာ။ဘုဒ္ဓတန်မြတ်စေကြီးဟာမဲ့ကျင်လက်ပဲကျေဆုံးပြီ။တတံကရဏိယပြုအပ်ပြုတဲ့ပြုတတ်တဲ့ကိစ္စတွေပြုပြီးပြီးကိစ္စပြီးသွားပြီ။ဒီကဲ့သို့ပြီးပါရက်သားနဲ့ဘာကြောင့်ဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာဆက်ရှိရတယ်ဆိုတာဟုတ်လားမေးဖို့မလိုဘူးလားဟုတ်ပါဘူးခင်ဗျာ။ဒါတဲ့ယန္တာဖြစ်ပြီးသားပုဂ္ဂိုလ်များသည်ပြုစရာကိစ္စပြီးသွားပဲပြီးသွားညတော့လည်းပဲမျက်မှောက်ဘဝမှာချမ်းသာဖို့မျက်မှောက်ဘဝမှာချမ်းသာဖို့တတိသမစဉ်ဉာဏ်ပညာအားကောင်းဖို့ဆက်ရှိရတာပါဟုတ်လားမျက်မှောက်ဘဝမှာချမ်းသာဖို့ရဲ့တတိသမစဉ်အားကောင်းဖို့ရဲ့အဲ့ဒီအကျိုးတရားနှစ်ပါးရှိဖို့ရာအတွက်ဆက်ပြီးအားထုတ်ရတာပါရှင်းပါလားဧသာကြောင့်သောတာပကယန္တာတဲ့အောင်ဖြစ်ခြင်းတပါဆိုရင်အနုတ္တရာကိုပဲပေးရပဲဆိုတာရှင်းပါပြီဘာပေးရမလဲဧသာပဲလူဝါရာညာတော်လည်းပဲသာသနာနဲ့ကြုံပင်ကြုံညာတော်လည်းပဲကျုပ်တို့မညာဖူညာမယာသိသာသည်ဘာကိုမပယ်နိုင်ခဲ့လို့လဲကျုပ်မညာဖူညာဤဘောမှာရခြင်းမတဲ့ဖျားဆိုရင်ကျုပ်တို့ပြရပါကတခြားလားနှုတ်ကြရလားနှုတ်ကြရပါဘုရားနှုတ်ကြရကဘယ်နှပါလဲခုနှပါကဲပြောကြည့်ရအောင်ကာမရာခနှုတ်ကြရဝိဇ္ဇာနှုတ်ကြရနှုတ်ကြရခုနှပါနော်နှုတ်ကြရဘယ်နှပါလဲဒါပဲအနှုတ်ကြရဘယ်မှနိဗ္ဗာန်ရမယ်အနုဒိယမပဲနိဗ္ဗာန်မရောက်ဆိုရသဘောတရားယောဂိများရဲ့ဉာဏ်မြင်မှရှင်းအောင်ဥပရိပါဏာတပါဠိတော်မှာလာတဲ့ဆက်ဆက်ကတုတ်တန်တရားတော်များနဲ့ရှင်းတော်ပြီးတော့ဟောကြားပေးပါမယ်။ဥပရိပါဏာတပါဠိတော်ဆက်ဆက်ကတုတ်တန်လို့မှတ်ရမယ်နော်။ဘာတုတ်တန်ပါလိမ့်။ဟေးဆက်ဆက်ကတုတ်တန်ကြီးကိုဖရာကြီးဟောတဲ့အခါမှာရဟန်းတော်ပေါင်း60ရဟန်းဖြစ်ရပါတယ်။နော်အကတောကမဟာတောကတွေဟောတဲ့ခါပါလေးပဲရဟန်းတော်ပေါင်း60ရဟန်းသာဖြစ်ရတဲ့ဆိုတော့အပြင်မှာအကျိုးများဟုတ်လားဟေးမြတ်စွာဘုရားတိနေပန်ဆံပြီးကြခါပါလေးပဲဒီကိုတွန်းမှာမာလိယဇီဝမထေဤတုတ်တန်ကိုချီးပြတာအောက်မှာဟောစဉ်ခါပါလေးပဲရဟန်းတော်ပေါင်း60ရဟန်းသာဖြစ်ရတယ်ဤမာလိယဇီဝမထေဒီပေရင်
တင်းတင်းကလကအယံဟဲ့လားတင်းတင်းကလကကာထတဲ့မန္တကြီးမှာဣဇုတ်တန်ကိုဟောတဲ့အခါမှာလည်းပဲရဟန်းတော်ပေါင်း60ရဟန်းသာမဖြစ်ရဘူးလားဒါပေမဲ့ဣဇုတ်သားကြီးအမနာမအကျိုးများတဲ့အတွေ့ဟေးအာယုန်တပစိတ်မတော်ပဲနဲ့ယောဒီစွာနတ်ကမ္မသားကြာမြတ်စွာဘုရားကအခါတပရဟန်းတော်များကိုအမိတ်ရှိတယ်ရဟန်းတို့ရဟန်းတို့အတင်တို့ဒီဤဝမှာဟေးအလုတ်တရားကင်းစင်၍နိဗ္ဗာန်သို့ခြင်းနံပါတ်၁အတွေ့အာယတနာ၆ပါးကိုလည်းသိထားရမယ်တင်နာပါနော်နောက်နှစ်နံပါတ်ကအပြင်အာယတနာ၆ပါးကိုလည်းသိထားရမယ်သုံးနံပါတ်ကဝိဉ္ဇဉ်6ပါးကိုလည်းသိနံပါတ်ကဖဒ6ပါးကိုလည်းသိနံပါတ်ကဝေဒနာ6ပါးကိုလည်းသိနံပါတ်ဒီ6နံပါတ်ကတဏှာ6ပါးကိုလည်းသိနံပါတ်တို့တို့သိရမယ်အချက်ကဘယ်နှပါးအတွင်အာယတနာ6ပါးအပြင်အာယတနာ6ပါးဝိဉ္ဇဉ်6ပါးဖဒ6ပါးဝေဒနာ6ပါးတဏှာ6ပါးเนาะအဲ့ဒီ6ပါး6ပါးကိုသိချရပါမယ်เนาะသိချရပါဆိုကြတော့လေသံမင်းကအတိမဟုတ်ပါသာဝိပဒနေနာမကေနာဝိပဒနာဉာဏ်ပဲသိချရပါပါเนาะယောတိရပါလားဝိပဒနာဉာဏ်နဲ့သိရပါလားဉာဏ်ယောဂိများရဲ့တဏှာပါကဲအတွင်းအာယတနာ6ပါးမရှိဘူးလားရှိပါပါဒါဒီလေမျက်စိနာအဲ့ဒါပါလေအဲ့ဒီ6ပါးကိုဝိပဿနာမဲ့နဲ့သိရမယ်ဆိုတော့ကေယောဂိများဒီကိုယ့်ရဲ့တဏ္ဍမရှိတဲ့မျက်စိနာနာဆရာကိုယ်စိတ်ခေါ်တဲ့အတွင်းအာယနာ6ပါးပေါ်မှာဝိပဿနာဉာဏ်မျက်စိညာကြည့်ပါဆိုရင်မျက်စိကြီးတခြားလားယုတ်လားယုတ်ပါဘူးဒီမျက်စိကြီးနားဒီနှာခေါင်းဒီဆရာဒီကိုယ်ရင်းကယုတ်ဟုတ်လားစိတ်ကပါလေနာမျက်စိနာနာဆရာကိုယ်ကယုတ်စိတ်ကပါလေသောယောဂိများမှာအတွေ့အာယတနာ6ပါးကိုအတွေ့အာယတနာ6ပါးကိုဝိပဿနာမျက်စိနဲ့ကြည့်မှဆိုရင်ဩယောက်ျားမိမမြင်ရပါလားယုတ်ညံလားယုတ်ညံပါဗျာအဲ့ဒီယုတ်ညံတစ်ပါးရဲ့ပင်ကိုယ်တော်ဘက်ကလည်းတခြားလားဖြစ်ပြက်လားဖြစ်ပြက်ပါဗျာဩယောဂိများဒီကိုခန္ဓာကိုယ်ညာနဲ့ရှိတာတို့ကြောင့်ယုတ်ကောညံကောကြည့်မှဆိုရင်ယုတ်ညံတစ်ပါးရဲ့ဖြစ်ပြက်ကိုလည်းမြင်မှဆိုရင်ကဲအနုတ္တရတဲ့မစင်တတ်ဘူးလားသောဘုရားရှင်ကရန်တို့အပြေအာယတနာ6ပါးကိုလည်းပဲဝိပဿနာဉာဏ်နဲ့သိပေးရမယ်။ဒါယောဂိများရဲ့သံသမာအပြေအာယတနာကဘယ်လိုပါလဲ။သောဘကအခြေအတ္တနာရတာကိုကြည့်စရာကြာတွေးစရာဘယ်လိုပါလဲ။ဒါပေအဲ့ဒီအပြေအာယတနာ6ပါးကိုဝိပဿနာဉာဏ်ပညာနဲ့ကြည့်ပါဆိုရင်ဩအခြေအတ္တနာရတာအတွေ့အကြုံကတခြားလားယုတ်တရားလားယုတ်တရားပါဗျာ။ကြာတွေ့စရာအဖုံကတခြားလားယုတ်ဉာဏ်လားယုတ်ဉာဏ်ပါဗျာ။ယောက်ျားမိမမပါပါယုတ်ဉာဏ်တစ်ပါးပဲရှိတယ်။အဲ့ဒီယုတ်ဉာဏ်တစ်ပါးဟာလည်းတခြားလားဖြစ်ပြက်လားဖြစ်ပြက်ပါဗျာ။ယောက်ျားယောဂိများဒီအပြင်အာယတနာ၆ပါးကိုဉာဏ်နဲ့ကြည့်မှဆိုရင်လည်းပဲအနုတ္တရာကစင်တတ်ပစင်တတ်စင်တတ်ပါဗျာ။နောက်၃နံပါတ်ယောဂိများရဲ့သံသမာအတွင်းအာယတနာ6ပါးရဲ့အပြင်အာယတနာ6ပါးရဲ့တိုက်ရင်ကဲဝိဉ္ဇဉ်6ပါးမပေါ်ဘူးလားပေါ်ပါဘူးခင်ဗျာအဲ့ဒီဝိဉ္ဇဉ်6ပါးကလည်းတခြားသာယုတ်နဲ့နန်းလားယုတ်နဲ့နန်းပါဘူးခင်ဗျာ။ဒါကြမိမမပါဘူးနော်သတ္တကဒကာဓမ္မတို့ဖတ်တာ6ပါးစကုတန်ဖတ်တာတောတာသမတာအစရှိတပြီကဲဖတ်တာ6ပါးမရှိဘူးလားရှိပါတယ်ခင်ဗျာ။အဲ့ဒီဖတ်တာ6ပါးကလည်းယောက်ျားမိမလားယုတ်နဲ့နန်းလားယုတ်နဲ့နန်းပါဘူးခင်ဗျာ။သတ္တကဝေဒနာ6ပါးမရှိဘူးလားအဲ့ဒီဝေဒနာ6ပါးကိုဉာဏ်နဲ့ကြည့်ရင်ယောက်ျားမိမတွေ့ရမလားယုတ်နဲ့နားတွေ့ရမလားတွေ့ရပါဘူးခင်ဗျာ။တော့ဒီကတဏှာ6ပါးเนาะဒါလည်းယုတ်နဲ့နားပဲ။ဒါပေမဲ့ယောဂိများဒီအဲ့ဒီဆက်က6ပါးပေါ်မှာယောက်ျားမိမပုဂ္ဂိုလ်တ attva မစွဲပဲနဲ့ဟောယုတ်နဲ့နားပါတာရှိပါလား။မရှိတယ်။ဒီယုတ်နဲ့နားပါမှလည်းပဲမမြဲတဲ့သဘောဆင်းတဲ့သဘောအဆိုးမရတဲ့သဘောတာရှိပါလား။ဖြစ်ပြတာရှိပါလားလို့အမှန်ရှိတဲ့ယုံဉာဏ်ဖြစ်ပြကိုအမှန်ကန်သိရင်ဒိဋ္ဌိတရားလည်းစင်ပြီးဝိသိကိစ္စတုတရားကာမရာဂတုတရားယဘာဒတုတရားဝိဇ္ဇာတုတရားအနုတ္တရတာတကယ်သောဆင်းသွားမယ်ဆိုရင်ကဲမညာဖွညာမရနိုင်ဘူးလားဒါပေမဲ့ညာဖွညာလိုရင်နံပါတ်ဒီဆက်က6ပါးကိုလည်းသိချရမယ်နောက်
နောက်တကနှိမ့်နှံပါသက္ကာ၆ပါးရဲ့ဘုံမှာသက္ကာယဒိဋ္ဌိဖြစ်ဘုံเนาะကဲယောဂိများရဲ့သန္တာပါအကြောင်းကြားကတတ်ဆိုင်ရင်ဟောစာမျက်စိနာနှာခေါင်းလျာကိုယ်စိတ်ဘောဘောဘူးလားအဲ့ဒီမျက်စိနာနာလျှာကိုယ်စိတ်ခေါ်တဲ့အတွေ့အာယတနာခြပါဘုံမှာဣဒံမမဣဒောမတ္တိဣဒောဣဒောမေအတ္တဣဒံဤအတွေ့အာယတနာခြပါသည်မဗ္ဗနာယတန်တကဥစ္စာပဲအဲ့ဒါတဏှာဆွဲဣဒံဤအတွေ့အာယတနာခြပါသည်ဟံအတ္တိငါဖြစ်တယ်ဘာဆွဲလဲမာနဆွဲဣဒံဣတိဤအတွေ့အာယတနာခြပါသည်မေအတ္တငါရဲ့အတ္တပဲဘာဆွဲလဲဒါပဲအတွင်းအာယတနာချပဘုံမှာငါကုငါငေါ့စားလို့တဏှာမန္တဒိဋ္ဌိနဲ့ဆွေးနေမယ်ဆိုရင်တခြားဖြစ်မလားသက္ကာယဒိဋ္ဌိဖြစ်မလားဟောဒါပဲသက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိတည်းအစွဲဖားလို့ဖြစ်ရတာဘာဖားလို့လဲအေးယောဂိများရဲ့သံသမာရှိတဲ့မျက်စိနာညာဆရာကိုယ်စိတ်ခေါ်တဲ့အတွင်းအာယတနာချပသည်ငါ့ဥစားလည်းမဟုတ်ပါငါကောဟုတ်ကဲ့လားငါရဲ့အတ္တဟုတ်ကဲ့လားသူအကြောင်းကြားကြသူပေါ်နေတဲ့ယုတ်နံတပါးပါအဲ့ဒါကိုငါဥစ္စာငါငါရဲ့အတ္တပဲလို့ဆွဲမယ်ဆိုရင်အစွဲမှလားအစွဲမှလားဒါပဲအစွဲမှဒီသက္ကာယဒိဋ္ဌိအစွဲမှဒီသက္ကာယဒိဋ္ဌိပါဗျာ။ဒါကိုယောဂိများကအနုတ္တိယကင်းစင်စီကင်းစင်စေစီမကြီးဖျားဆိုရင်အစွဲမမှနဲ့ယုတ်ပေါ်ရင်ယုတ်မှန်းနတ်ပေါ်ရင်နတ်မှန်းဧဤကဲ့သို့ယုံမှန်းနာမဖြစ်ပြဲမှန်တည်တဲ့ခြင်းကာလကဆက်၍အနုတ္တိယသည်ကိစ္စင်ပါပြီ။တဘောပါလား။နောက်ယောဂိများကအဲ့ဒီချက်ကချက်ဘဝရဘောမှာသက္ကာယဒိဋ္ဌိပြုတ်ချင်ရင်ဘယ်လိုရှိပါမလဲ။မြတ်စွာဘုရားကလေနေတံမပ္ပဟုတ်လား။နေသောမတ္တဝိနမေသောအတ္တနော်။အဲ့ဒီချက်ကချက်ဘဝဘောမှာနေတံမပ္ပငောက်စားမဟုတ်ဘူး။ဟုတ်လား။နမေရောအတ္တိငါငါမဟုတ်ပါနမေရောအတ္တငါရဲ့အတ္တမဟုတ်ပါနေတမမနေသောမတ္တိနမေရောဟုတ်လားနမေရောအတ္တငါကိုငါဟာငါဥစ္စာမဟုတ်ငါကိုငါဟာငါဥစ္စာမဟုတ်ဖြစ်ပြဲပဲဖြစ်ပြဲပဲဖြစ်ပြဲပဲဆိုရှင်နိုင်ကဲတကယ်ဒိဋ္ဌိမပြောဘူးလားပြောပါရဲ့ဗျာယောဂိများရဲ့သံသမာမျိုးလုံးအကြည့်ရောပေါ်ရင်ငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့ရှုပေးအစိယောပေါ်ရင်မြင်စိတ်ပေါ်ရင်ဖတ်တာပေါ်ရင်ဝေဒနာပေါ်ရင်တဏှာပေါ်ရင်ငါကိုငါဟာငေါ့စားမဟုတ်ငါကိုငါဟာငေါ့စားမဟုတ်အော်ဖြစ်ပြဲပဲအော်ရုပ်ညာကြာပဲအော်ဖြစ်ပြဲပဲအော်ရုပ်ညာတပါးပဲအော်ဖြစ်ပြဲပဲလို့အမှန်ကရှုမှန်နိုင်ကြမှာဆိုရင်ကဲအနုတ္တရတိစင်တတ်ပစင်တတ်ယောဂိယောဂိမြာဖရာတိကင်္ဂဘာလို့သက်သူမကပွေခင်ညာတော်လည်းပဲကျိုးတော်တိပံပြောက်ခေတာတခြားကြောင့်လားအမှုတရားကြောင့်လားအမှုတရားပါဗျာဒါပေဒီဘုရားဒီကိစ္စမှာကျိုးတော်အလုံးပဲရမှာကတခြားလားအမှုတရားလားအမှုတရားပါဗျာအမှုတရားပဲကြီးယုံမနမလည်းယုံနာနမရဲ့ဖြစ်ပျက်ကိုလည်းပဲဒီယုံမတိမဲ့နမတိမဲ့ယုတ်ဉာဏ်တစ်ပါးရဲ့ဖြည့်ပြဲကိုလည်းပြီးမှဆိုရင်ကဲအနုတ္တရတိစင်တတ်မစင်တိုင်းသဘောပိုင်လားဟောမြတ်စွာဘုရားကအဲ့ဒီဆက်ကချက်ဘဘုံမှာအနုတ္တရ၃ပါးဂိမ်ဘုံအနုတ္တရ၃ပါးချုပ်ဘုံကိုဆက်ပြီးတော့မဟုတ်လားဆက်ကချက်ဘဘုံမှာလေအနုတ္တရဖြစ်ဘုံတဲ့အနုတ္တရချုပ်ဘုံဆက်ဟောတယ်နော်ယောက်ယောဂါမှာအတေပုဂ္ဂိုလ်ရဲ့သံသာမှာအနုတ္တိယ၃ပါးဘာကြောင့်ဖြစ်ရလဲအနုတ္တိယ၃ပါးဘာကြောင့်ချုပ်ပြောက်ပစ္စည်းဝတည်းလဲဆိုရင်မြတ်စွာဘုရားကကဲမျက်လုံးအကြည့်ရုပ်ရဲ့အဆင်းရုပ်ရဲ့မြင်စိတ်ရဲ့သုံးခုပေါင်းစုံတဲ့သဘောတည်းပါလဲဖတ်တာကဲဖတ်တာကအကြောင်းခံရင်ဒုက္ခဝေဒနာလဲပေါ်ပါပဲပေါ်လားဒုက္ခဝေဒနာလဲပေါ်ပါပဲဥပ္ပခဝေဒနာလဲဒီယောဂိများရဲ့မျက်လုံးအကြည့်ရုပ်ရဲ့အစင်းရုပ်ရဲ့မြင်စိတ်ရဲ့တုံ့ကိုပေါင်းဆုံးပြီးဖတ်တာလည်းဖြစ်လာပါရောဖတ်တတ်ပြီစရာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာမပေါ်လာအဲ့လိုပေါ်လာတဲ့အခါမှာဒုက္ခဒုက္ခဒုက္ခဝေဒနာပဲပေါ်ပေါ်ဒုက္ခဝေဒနာပေါ်ပေါ်ဥပ္ပခဝေဒနာပေါ်ပေါ်ယောဂိများကဒုက္ခဝေဒနာပေါ်လို့အဘိနန္တတိတာယာလိုက်မှဆိုရင်အဘိဝတ္တတိနှစ်တက်လိုက်မှဆိုရင်ဣဇောတယတတိတဏှာနဲ့ဒါလိုက်မယ်ဆိုရင်
ယာကနုတိဝနုတိတိယာကနုကြခိသွားပြီတောဒုက္ခယဝိနယဖုတော်တမနောအကျေပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒုက္ခဝိနပေါ်လာတဲ့အတွေ့အဘိဓမ္မတတိနှစ်တလိုက်ပဲဆိုရင်အဘိဝတ္တိသိတ်ကောင်းတာပဲသိတ်ကောင်းတာပဲလို့ပြောလိုက်မယ်ဆိုရင်အဘိအစ္ဆောဒယတတိတဏ္ဍာမနာဒိဋ္ဌိနဲ့ဆွဲလိုက်မယ်ဆိုရင်ယာကနုတိဝအနုတိတိယာကနုယာကနုတိယကိန်းသွားပြီမကိန်းဘူးလားကိန်းပါရဲ့ဒါပေမဲ့ယောဂိများရဲ့ခန္ဓာမှာဒုက္ခဝိညာဉ်ပေါ်တိုင်းပေါ်တိုင်းဖြစ်ပြမရှိနိုင်မင်းနဲ့အဲ့ဒီဘုံမှာတာယာလိုက်မယ်ဟုတ်လားနှစ်တယ်လိုက်မယ်တွဲတားလိုက်မယ်ဆိုရင်တခြားဖြစ်မှာလားယာကနုတိယဖြစ်မှာလားဟောယောဂိများရဲ့ခန္ဓာမှာယာကနုတိယကအစကမပေါ်တင်ညာတော့လည်းပဲဒုက္ခဝိညာဉ်ပေါ်လို့တာယာလိုက်တဲ့အတွက်ယာကနုတိယဖြစ်လာပြီမဖြစ်ဘူးလားဩဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်ပြမရှိနိုင်တဲ့အတွေ့သာယာတတ်တဲ့နှစ်သက်တတ်တဲ့ဉာဏ်နုတတ်တဲ့ယာကနုတ္တိယဟောလာရင်ယာကနုတ္တိယဒီတခြားလားတဏှာလားတဏှာပါဘုရားတဏှာဖြစ်တဏှာပြစ်เสียဥပါဒါစာပြစ်เสียတဏှာဝါပြစ်เสียญาติဖတိစာဒါပေမဲ့ဒုက္ခဝေဒနာပေါ်လို့ဖြစ်ပြမရှိနိုင်တဲ့အတွေ့ယာကနုတ္တိယခေါ်တဲ့တဏှာဥပါဒါဖြစ်ရင်ကဲနာကပါနိဗ္ဗာန်ရပါလားခန္ဓာပြန်ရပါလားခန္ဓာပြန်ရတော့ဖတိစာဒါပေမဲ့နာကပါဘယုဗ္ဗနာဘယ်ခန္ဓာမှပြန်မရခြင်းပါဘူးဘုရားဆိုရင်သုခဝေဒနာပေါ်တိုက်ပေါ်တိုက်မตายာနဲ့ဖြစ်ပြရှိရမယ်သုခဝေဒနာပေါ်ရင်ဖြစ်ရှိရမယ်ဒီဤကဲ့သို့ဟုတ်လားကောင်းကောင်းမြင်ရတယ်ကောင်းကောင်းကြားရတယ်ကောင်းကောင်းနားရှိရတယ်ကောင်းကောင်းစားရတယ်ကောင်းကောင်းတွေးစီရတယ်ဆိုတဲ့ဒုက္ခဝိညာဉ်ပေါ်တိုင်းပေါ်တိုင်းဖြစ်ပြရှုလို့ဖြစ်ပြပြညမယ်ဆိုရင်ဒုက္ခဝိညာဉ်ကဖြစ်ပြနေတဲ့ညာကဒုက္ခဝိညာဉ်ကဖြစ်ပြနေတဲ့ညာကကဲသာယာတတဲ့ယာကနုတ္တိယပေါ်ပါဥပလားပေါ်ပါဗျာ။ဒါပေယာကနုတ္တိယပေါ်ပဲနဲ့ယာကနုတ္တိယရှုတွားရင်ယာကနုတ္တိယဆိုတာတဏှာပဲ။ဖြစ်ပြပြင်းတဲ့ခေကာကလကသဝိသာယာတတဲ့ယာကနုတိယတဏ္ဍာပေါ်ပါဥပ္ပဒါပေါ်ပါဘုရား။အပေါ်ရင်တဏ္ဍာချုပ်တော့ပါချုပ်မယ်ဥပါဒံဥပါဒါချုပ်ရင်ကာမဘဝချုပ်တော့ဇာတိချုပ်တော့နိဗ္ဗာန်ရပါရဲ့။ဒါကြောင့်မြတ်စွာဘုရားကဟေးတဲ့ဒုက္ခဝေဒနာဖြစ်ပြမရှိဘဲနဲ့ယာကနုတိယသိလိမ့်မယ်လို့ငါဘုရားမဟုတ်ဘူး။ယာကဒုတိယမတိပဲနဲ့မညာဖွညာရမလို့ငါဖရမဟောဘူးဟောလို့ဖြစ်ပါမလားဖြစ်ပါဘူးဒုက္ခဝေဒနာဘုံမှာဖြစ်ပြရှုမှာယာကဒုတိယသေးမယ်ယာကဒုတိယသေးပါမညာဖွညာရမှာမညာဖွညာရမှာနိဗ္ဗာန်ရောက်မှာရှင်းမလားဖြစ်ပါဘူးဒါပေမဲ့မညာဖွညာရပြီနိဗ္ဗာန်ဆိုရင်ဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းဩတာယာရပါလားဖြစ်ပြမညာရှုရပါလားမတာယာနဲ့နော်ကောင်းတာမြေမြေကောင်းတာကြာကြာကောင်းတာနားရနားရကောင်းတာဆရာဆရာဖြည့်ပြည့်ပြီးအောင်ရှုမှတ်ပေးကြပါအဲ့ဒါယာကာဒုတိယသေချောင်းအကျင့်ကောင်းမယ်တခါရုပ်ကြီးများရဲ့သံသမာဖတ်တာကကြောင်းခိုင်းရင်အင်းညာတယ်ကျင်းတယ်ကြိုက်တယ်ခဲတယ်အောက်တယ်ဆိုတဲ့ဝေဒနာဘာဝေဒနာလဲဒုက္ခယာဝေဒနာယခေါ်တော်သဗ္ဗံတော်အကျင့်ပုဂ္ဂိုလ်ရဲ့သံသမာဒုက္ခဝေဒနာတွေ့ထိလာရင်ဖြစ်လာရင်သောစရိဆိုရင်မယ်ကိလမတိပြမမယ်ဟုတ်လားပိဋိဒေဝတိကိုတွေ့မယ်ဥရဒါလန်ကန္တတိရေကုန်လက်စုံထုမယ်တံဘောဟအပိစတိတွေ့ဝေမောသွားမယ်ဆိုရင်ဤပုဂ္ဂိုလ်ရဲ့သံသမာပဋိကတုစီဟာဂိမ်းသွားပြီဘာဂိမ်းသွားလဲဩကိုယ့်ရဲ့သံသမာနာကျင်ကြက်ကဲအစရှိတဲ့ဒုက္ခဝေဒနာပေါ်လာလို့ဒုက္ခဖြစ်ပြမရှိနိုင်ဘဲနဲ့ဆိုရင်မယ်ပြမမယ်ငိုကြည့်မယ်ရင်ကိုထုမယ်မေ့သွားမယ်ဆိုရင်အဲ့ဒါတခြားလားပိကာနုတိယကိန်းသွားတာလားဒီအဲ့ဒါဖြစ်ပြဆုံးမဉဏ်ဖူညာရတာမဟုတ်ဘူးအချို့တို့ကတရားအထုတ်တယ်မေ့ပြီလဲသွားတယ်မူလဲသွားတယ်သွားမကင်ကြနဲ့သွားမကင်ကြနဲ့နော်ဒါတရားပေါက်သွားတာလားမသိဘူးဆိုပြီးတော့အချို့တို့ကပြောတတ်ကြတယ်အဲ့ဒါတခြားလားမခံနိုင်လို့ပိကာနုတိယဖြစ်သွားတာလားဒီဖြစ်ပြမရှိနိုင်ရင်လေကိုယ့်ရဲ့သဏ္ဍာန်မှာအလွန်လွန်နာမှုကျင်းမှု၊ကြိုက်မှု၊ခဲမှုအောက်မှုတွေပေါ်လာရင်သောစိတ်တွေစိုးရင်လာပြီမစိုးရင်လားစိုးရင်ပါကိလေသာမကြီးပင်မလာပြီမခံနိုင်ဘဲကိုပရိဒေဝတိငိုရင်းလိုက်ငိုကြွေးမယ်မြေကြီးများဗာများကြာကောင်းကြမယ်ဥရဒါရင်ကန္တတိရင်းစုံရင်းကိုလက်စုံကြည့်မယ်
တမောအပ္ပစတိတို့မိမောသွားမယ်ဆိုရင်အဲ့ဒါတခြားလားပရိကနုတိယကိမ့်သွားတာလားပရိကနုတိယကိမ့်သွားတာဘာကြောင့်ပရိကနုတိယကိမ့်ရတယ်လဲဖြစ်ပြမြင်အောင်မရှိနိုင်သူဖြစ်ပြမြင်အောင်ရောက်ယောဂိများကပရိကနုတိယပြောပြီးနိဗ္ဗာန်လိုခြင်းဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းဆိုရင်ရမှာလားငိုကြည့်ရမှာလားသို့ဟုဖြစ်ပြရှိပါမလားဖြစ်ပြရှိပါပါဘေးမခံမရနိုင်တဲ့မခံမြင်တဲ့သောတာတရားဟောလာရင်ဖြစ်ပြဖြစ်ပြဖြစ်ပြလို့မြင်အောင်ရှိရမယ်နော်ဒုက္ခဝေဒနာဘောရင်ဖြစ်ပြကဘာသစ္စာဖြစ်ပြပဲလို့မြင်တဲ့ဉာဏ်ကဘာသစ္စာဒီဒုက္ခဝေဒနာဘောမှာဖြစ်ပြမဲ့ဖြစ်ပြမဲ့ကြိုက်အောင်ရှိနိုင်မှဆိုရင်အော်သေသွားမှာကတခြားလားပဋိက္ခနုကြရလားပဋိက္ခနုကြရတယ်လည်းပဲနိဗ္ဗာန်မရနိုင်ဘူးလားဒါကြောင့်ကိုယ်ရဲ့သဏ္ဍာန်မှာညခြင်းကြက်ကဲ့အစရှိတဲ့ဒုက္ခဝိညာဉ်ပေါ်တိုင်းပေါ်တိုင်းအထုကြိုးစားပြီးဖြစ်ပြမြင်အောင်ရှိကြပါဘုရား။ဘုရားကဟေးတဲ့ဒုက္ခဝိညာဉ်ပေါ်မှာဖြစ်ပြမရှိဘဲနဲ့ပဋိက္ခာနုတိယသေမယ်လို့ငါဘုရားမဟုတ်ဘူး။ပဋိက္ခာနုတိယမသေးဘဲနဲ့နိဗ္ဗာန်ရမယ်လို့ငါဘုရားမဟုတ်ဘူး။ဟောလို့ဖြစ်ပါဗလား။ဖြစ်ပါဘူး။နှုတ်စရာကြီးညာနိဗ္ဗာန်ရောက်ဖို့ပဲရှိပါဗလဲဗျာ။ရောက်နိုင်ပါဗလား။တခါယောဂိများရဲ့တဏ္ဍာမှာတခါတရားမှာဟုတ်လားကောင်းတော့ခံစားခြင်းလည်းမဟုတ်မကောင်းတော့ခံစားခြင်းလည်းမဟုတ်တယ်အလလခံစားခြင်းအလလခံစားခြင်းဒီဘာဝေဒနာဘာဝေယောဂိများရဲ့တဏ္ဍာမှာချမ်းသာတဲ့ခံစားမှုလည်းမဟုတ်ဆင်းရဲတဲ့ခံစားမှုလည်းမဟုတ်တယ်အလလခံစားမှုတိမ်မွေ့တဲ့ခံစားမှုနုညံ့တဲ့ခံစားမှုအဲ့ဒါတခြားလားဥပိ္ပခဝေနာပေါ်နေတာလားဒီကိုရသံသမှာအလေလခံစားမှုစိတ်မွေ့တဲ့ခံစားမှုဥပ္ပကဝေဒနာပေါ်နေတာကိုကိုကဥပ္ပကဝေဒနာရဲ့အဖြစ်ကိုလည်းပဲမသိအပြည့်ကိုလည်းပဲမသိဟုတ်လားတရားတွေကိုလည်းမသိဟုတ်လားထွံ့ရောက်ခြင်းကိုလည်းမသိဘဲနဲ့နေမယ်ဆိုရင်တခြားလားဟုတ်လားအဝိဇ္ဇာသုတ္တိကိမ့်ပါလားဒီကိုရသံသမှာဥပ္ပကဝေဒနာပေါ်လာ냐တော့လည်းပဲအဲ့ဒီဥပ္ပကဝေဒနာရဲ့ဖြစ်ပုံကိုလည်းပဲမသိချုပ်ပုံကိုလည်းပဲမသိတရားပဲကိုလည်းပဲမသိအပြစ်ကိုလည်းပဲမသိထွံ့မြောက်ခြင်းကိုလည်းမသိရင်အဲ့ဒါတခြားလားအဝိဇ္ဇာနုတ္တိယလားအဝိဇ္ဇာနုတ္တိယကိန်းသွားပြီအဝိဇ္ဇာနုတ္တိယကိန်းရတာတခြားကြောင့်လားတဲ့ဥပ္ပခဝေဒနာပေါ်မှာဖြစ်ပြမမြင်လို့ပေါ့နော်ဒီဥပ္ပခဝေဒနာပေါ်မှာဖြစ်ခြင်းပြခြင်းတရားခြင်းအပြစ်ထွံ့မြောက်ခြင်းကိုမသိရင်ဟုတ်လားအဝိဇ္ဇာနုတ္တိယကိန်းမယ်မကိန်းဘူးလားအောဥပိ္ပခဝေနာဘုံမှာဖြစ်ပြမရှိနိုင်လို့ဝိဇာသူကြာခဲ့ရင်ဝိဇာပစ္စယသင်္ခါရပစ္စယဝိညာဉ်ရတော့ဘာသစ္စာပြန်ရမယ်ဒါပြင်းယောဂိများဒီဒုက္ခကတိတ်ခြုံငင်းခြင်းမတဲ့ဖရာဆိုရင်ဝိဇာသူကြာကိုဘယ်ရမယ်ဝိဇာသူကြာဘယ်ခြင်းဥပိ္ပခဝေနာပေါ်တိုင်းပေါ်တိုင်းဖြစ်ပြမြင်အောင်ရှုရမယ်ဒါယောဂိများရဲ့သံသမာအလယ်လခံစားမှုသိဝေတော့ခံစားမှုဥပိ္ပခဝေဒနာဘောရေမတိပဒာနေရပါလားဖြစ်ပြမြင်ရှုရပါလားဖြစ်ပြမြင်ရှုရပါလားဒါပြင်ဥပိ္ပခဝေဒနာကဖြစ်ပြမြင်ရညာကပယ်လိုက်တာကဘာဒုတိယအဝိဇ္ဇာဒုတိယဥပိ္ပခဝေဒနာကဖြစ်ပြမြင်ရညာကပယ်လိုက်တာကဒီဖျားရှင်ကအဝိဇ္ဇာဒုတိယမြတ်စွာဟဲ့မြတ်စွာဘုရားကဥပ္ပကဝေနာမရှိဘဲနဲ့ဝိဇ္ဇာသုတ္တိယသေမယ်လို့ငါဘုရားမဟောဘူး။နော်။ဥပ္ပကဝေနာပုံမှာဖြစ်ပြမရှိဘဲနဲ့ဝိဇ္ဇာသုတ္တိယသေမယ်လို့ငါဘုရားမဟောဘူးတဲ့။အဝိဇ္ဇာသုတ္တိယမှာမသေးနိဗ္ဗာန်ရောက်ပါမလား။မရောက်ပါဘူးဗျာ။ဒါဖြင့်အဝိဇ္ဇာသုတ္တိယသေပြီးနိဗ္ဗာန်လိုခြင်းကျွတ်တူရှိအောင်မှာကတခြားလားဥပ္ပကဝေနာပေါ်တိုင်းလား။ဥပ္ပကဝေနာပေါ်တိုင်းပါဗျာ။ကျွန်တော်ယောဂိများရဲ့တန်ဆာမှာမျက်စိမှာဘာဝေနာပေါ်မယ်။နှာခေါင်းတွေဆရာကြီးပါဘာပေါ်မယ်။ဟောယောဂိများရဲ့သန္တာပါဥပ္ပခဝေနာပေါ်ရထန္တာကဥပ္ပခဝေနာဒီပေါ်တိုင်းပေါ်တိုင်းမတိမတာမနေပဲနဲ့ဒိသဒုက္ခနာတာဖြစ်ပြန်လို့ရှိမှကြသောကြောင့်ဖြစ်ပြန်ပြီမှဆိုရင်ဥပ္ပခဝေနာကဖြစ်ပြန်ဒိဋ္ဌညာကဥပ္ပခဝေနာကဒိဋ္ဌညာကပယ်လိုက်တာကဝိဇ္ဇာဒုတိယဘာဒုတိယလဲဒါကြောင့်ဘုရားရှင်ကဥပ္ပကဝေနာဖြစ်ပြမရှိဘဲနဲ့ဝိဇ္ဇာသုတ္တိယသေမယ်လို့ငါဘုရားမဟောဘူး
အဝိဇ္ဇာမြုတ်တရားမတည်နိဗ္ဗာန်ရမလို့ငါဘာရမဟုတ်ဘူးဟုတ်လားဒါပေမဲ့ယောဂိများကနိဗ္ဗာန်လိုခြင်းတရားပဲရပါလားအဝိဇ္ဇာမြုတ်တရားပဲရမှာလားအဝိဇ္ဇာမြုတ်တရားပဲတရားပေါ်မှာရှိပါမလားဥပိ္ပခာဝေဒနာပေါ်ရှိပါမလားဒါပေမဲ့ယောဂိများရဲ့ခန္ဓာမှာဝေဒနာ၃ပါးပေါ်တိုင်းပေါ်တိုင်းဖြစ်ပြမရှိနိုင်မဲ့နဲ့ဒုက္ခဝေဒနာပေါ်လို့တာယာဒုက္ခဝေဒနာပေါ်လို့ထောတာဖြစ်ဥပိ္ပခာဝေဒနာဘောလို့ဗတိမတာနေရင်အနုတ္တရာ၃ပါးမကိဟုလားသိပါပါဘုရား၃ပါးကဘာတွေလဲရာဂာနုတ္တရာပရိကာနုတ္တရာအဝိဇ္ဇာနုတ္တရာဤဝေဒနာ၃ပါးဖြစ်ပြမရှိနိုင်တဲ့အတွက်အနုတ္တရာ၃ပါးဖြစ်ပေါ်လာရင်နိဗ္ဗာန်ရောက်ပါအောင်မလားဒါကြောင့်ဘုရားရှင်ကနိဗ္ဗာန်လို့ရင်တဲ့အနုတ္တရာ၃ပါးကိုပဲပါတဲ့အနုတ္တရာ၃ပါးပဲခြင်းရင်ဝေဒနာ၃ပါးကိုရှုပါရှင်းမလားဒါကြောင့်ဒုက္ခဝေဒနာဘောရင်ဖြစ်ပြရှုဒုက္ခဝေဒနာဘောရင်ဖြစ်ပြရှုပါဥပိ္ခာဝေဒနာဘောရင်ဖြစ်ပြရှုပါဒီကိုရတဏ္ဍာမှာဤကဲ့သို့ဝေဒနာ၃ပါးဘောတိုင်းဘောတိုင်းဖြစ်ပြဖြစ်ပြဖြစ်ပြလို့ကျိမ့်ပါများစွာသက္ကသက္ကရှုမှကြမယ်ဆိုရင်ဧဝမတ္တဘိကဝေတုတ္တရိယသာဝကောသက္ကောတမဝိနိဗ္ဗေနတိယူပေသူဝိနိဗ္ဗေနတိသက္ကောဝိညာဉ်ဝိနိဗ္ဗေနတိဤကဲ့သို့ကျိမ့်ပါများစွာသက္ကာချဘဘောမှာအိစ္ဆာဒုက္ခအနတ္တဖြစ်ပြဲလို့သက္ကာသက္ကာကျေမောင်များစွာရှုမှတ်ကြမယ်ဆိုရင်အတွင်းအာယတနာချဘဘောမှာညှိဝေလာပါလိမ့်မယ်အပြင်အာယတနာချဘဘောမှာညှိဝေလာပါခတ္တချဘဘောမှာညှိဝေလာပါဝေဒနာချဘဘောမှာညှိဝေလာပါတဏှာချဘဘောမှာညှိဝေလာပါတခြားကြောင့်ဖြစ်ပြဲမြင်လို့လားဒီသက္ကာချဘဘုံမှာဖြစ်ပြမြင်ပြီးစကားလားသက္ကာချဘဘုံမှာညီငွေစိတ်ပြလာမယ်ဆိုရင်ဒီပင်သားညီငွေစိတ်ပြဖန်အာဒီလာတော်ဝိရိယစိတ်တာချင်းกินတယ်ဟုတ်ကဲ့လားသက္ကာချဘဘုံမှာဖြစ်ပြမြင်များပြီးညီငွေလက်ညီငွေလာပါရောနောက်ဆုံးတခြားဖြစ်မှလားတာချင်းกินမှာလားတာချင်းกินမှာပါဘုရားအထက်မှာသက္ကာချဘဘုံမှာဖြစ်ပြမမြင်ရစဉ်ခါမှာတတ်မဲ့ခြင်းနှစ်တဲ့ခြင်းရှိပင်ရှင်ကြတော်လည်းပဲဟုတ်ခါမှာဖြည့်ပြတော်ကိုကြာကြာနန္ဒတို့ရမြာတော်ကြောင့်ဤဆက်ကချဘဘုံမှာတတ်ချင်းကင်းတဲ့ညာပေါ်လာမှဆိုရင်ဟောတတ်ချင်းကင်းတဲ့ညာကြီးတခြားလားမညာလားမညာပါဘူး။ဒါပေဤဆက်ကချဘဘုံမှာဒကာသမတို့ဟုတ်လားရသပူဇညာရအောင်နေပညာညာရအောင်မညာကြအောင်ကြည်ညာကျွစွာပွားများကြမယ်ဆိုရင်ကိုယ့်ရဲ့တန်တမှာအနုတ္တိယခန္ဓာကင်းစင်ပြီဤဘဝမှာအာတော်လေးပြကိစ္စကွာ၍ရဟန္တာတိုင်အောင်မဖြစ်ရဘူးလားဖြစ်ပါပါဒါကြောင့်ဘုရားရှင်ကနိဗ္ဗာန်ဉာဏ်ကြီးဝိစိတ်ပြဖန်အာတိလာတော်ဝိရဇ္ဇိတိတာချင်းကင်းတယ်ဝိသာကတာချင်းကင်းကြောင်းဝိမောဇ္ဇတိလွတ်မြောက်ပါလေတာချင်းကင်းတရားပြမှာလွတ်မြောက်ပါလားလွတ်မြောက်လာမယ်တာချင်းကင်းတရားပြမှာလွတ်မြောက်ပါလားလွတ်မြောက်ပါပါဘုရားဝိသာကဝိမောဇ္ဇတိဝိမုဒ္ဒသမေဝိမုဒ္ဒမြညာဟောတိလွမြောက်ရင်ဟောငါကိလေသာမှာလွမြောက်သွားပြီလို့အတိညာပေါ်မလာဘူးလားပေါ်ပါပါဘုရား။တချေကင်းခြင်းကြောင့်လွမြောက်သွားရင်ဟောငါရဲ့စိတ်ကြီးကိလေသာမှာလွမြောက်သွားပြီလို့အတိညာပေါ်မလာဘူးလားပေါ်ပါပါဘုရား။အတိညာလည်းပေါ်လာပါရောခိနာသာတိငါသန္တမှာဇာတိဒုက္ခကုန်သွားပြီ။သိသွားရဲ့နော်။ဝိသုကြဏမစကြာမဲ့အခြေကိုလည်းပဲကျေကုန်ပြီပြီသိမလာဘူးလား။တတံတရဏိယမက္ကိစာမြတ်ကိုလည်းပြုပြီးပြီသိမှာဟုတ်လားရပါပါဘုရားရပါပါအိတာတာယ36ပါးသောမက္ကိစာတို့ကပြုဝယ်ကိစ္စဘာတခုမှမရှိတော့ဘူးလို့အတိညာတွေပေါ်မလာဟုတ်လားတခြားကြောင့်ပေါ်လာတာလားယန္တာဖြစ်လို့ပေါ်လာတာလားဒီဤကဲ့သို့ဘုရားရှင်ကဆက်တက်ကတုတ်တော်ကြီးကိုဟောပေါ်ညွှန်ပြဆုံးပါပြီတဲ့ခါမှာတရားပွဲလည်းပြီးပါရောကဲရန်တော်ပေါင်း60တိအာတော်လေးပြကိစ္စင်ကွာရရန်သာပုဂ္ဂိုလ်သူပုဂ္ဂိုလ်များမဖြစ်ဟုလားဖြစ်ပါပါရန်တော်ပေါင်း60အာတော်ကင်းကွာရန်သာဖြစ်ရဓာတိဘာခွန်ဘာကိုပြန်နိုင်လို့လဲဖြစ်ပါပါတော့ယောဂမြတ်လည်းဤဝမှာသောတာပန်သက္ကာကအနာကရန်သာတိုင်အောင်ဖြစ်ခြင်းတပဆိုရေဩဘယမကတထသာနုတိယလားဖြစ်ပါပါနုတိယပဲရင်အလုံးလို့ပဲနေမှာလားဝေနာ3ပါးဖြစ်ပြရှိပါပါလားသာဖြင့်ဒုက္ခဝေဒနာဘောယံဒုက္ခဝေဒနာဘောယံဥပိ္ပခဝေဒနာဘောယံဖြစ်ပြက်ကဘာတိစာဖြစ်ပြက်ပဲလို့မြင်တဲ့ဉာဏ်ကဘာတိစာ
မြို့တရားခွန်ဘာသေးသွားတာကဘာသစ္စာတရားမြို့တရားခွန်ဘာခေါ်တဲ့သူစီဟာသစ္စာတရားရဲ့ကဲအနာကမှာခန္ဓာ၅ပါးပြန်ရပါအောင်မလားမြို့တရားခွန်ဘာသေးသေးပြစီသွားဖို့ကြောင့်အနာကမှာဘယုတ်ပိုင်းတာဘယ်ခန္ဓာမှာပြန်မရတော့ရင်ဩခန္ဓာ၅ပါးမရှိတဲ့ခန္ဓာ၅ပါးချုပ်ငြိမ့်တဲ့ခန္ဓာကဘာသစ္စာဖြစ်ပျက်ကဘာသစ္စာရင်တဲ့ညာကဘာသစ္စာသိရောရတာဘာသစ္စာသိရောရတာနာကမဘယုတ်ဘယ်နာဘယ်ခန္ဓာမှပြန်ပြောင်းမှုကဘာသစ္စာသိရောရတာဒါရင်ဤကဲ့သို့သစ္စာဓိပလူပိတရားများကိုယေကျင့်ကြံကြိုးစားဖို့ပြအတုပိခြင်းဤဝမှာပဲအနုတ္တိယခန္ဓာကင်းစင်၍အာတောကိန်ခွာယန္တာပုဂ္ဂိုလ်များဖြစ်ကြပြီးခြင်းဤဥဒတိကိန်းတဲ့နိဗ္ဗာန်ချမ်းသာကိုကိုယ်တို့ညာမိအဖြစ်အာယုံပြန့်ထန်ကြပါစေဆိုပြီးတရားပွဲညီကောင်းချုပ်ကြအောင်စို့